ရှင်မြတ်လာဟရမနရဟိမပြတ်မဆက်တနာကျင်နာညတာတော်မူသောမဟာကျူးနာတော်ရှင်ဖြစ်တော်မူသောအလရှင်မြတ်၏နာမတော်ဖြင့်စပြုပါ၏။အလရှင်မြတ်သည်နေတဲ့ချိန်နေ၏လင်းရောင်သက်သည်ထူတော်မူ၏။ကောင်းပင်ငါရှင်မြတ်သည်ညင့်ကိုသက်သည်ထူတော်မူ၏။အကျင့်အခါဝဲထိုးညင့်သည်လွှမ်းမိုးလေ၏။အသင်အားဖန်ဆင်းမွေးပြီးတော်မူသောအရှင်မြတ်သည်အသင်ကိုစွန့်ပြေးထားတော်မူသည်လည်းမဟုတ်အသင်အားမုန်းတီးတော်မူသည်လည်းမ
ပြီးတော့မူခဲ့ရာလမ်းညွန်တော်မူခဲ့၏ဓမ္မတပါထိုးရှင်မြတ်သည်အသင်အားပစ္စည်းမဲ့ဖြစ်တွေ့ရှိတော်မူခဲ့ရာဥစ္စာပြည်သည်ကျွယ်ဝစေတော်မူခဲ့၏သူဖြစ်ပေရာမိတို့ပင်ဖြစ်စေကာမူအသင်သည်မိဘမဲ့ကလေးသူငယ်အားပြိနေခြင်းမောင်းခြင်းကိုမပြုပါလေနှင့် ထိုနည်းတူသာမိတို့ပင်ဖြစ်စေကာမူအသင်သည်သူတော်စားအားငေါငန်းနှစ်ထုပ်ခြင်းကိုမပြုပါလေနှင့်ဓမ္မတပါမိတို့ပင်ဖြစ်စေကာမူအသင်သည်မိမိအားဖန်ဆင်းမွေးပြီးတော်မူသောအရှင်မြတ်၏ကျေးဇူးတော်ကိုထုတ်ဖော်ပြောကြ၏နေပါလေ